Jungle. How Jonathan would jungle video song, mean at the jungle, when the Punica, our married identity. Mr. Jungle, no saliva. But the Punica, I do it, the level. I do you. These are the Hathas and I live with the other. I jungle with the Punica, look at it. This is why this year, where we go. I mean, I shall do it, shall you? Shall you? ชาวบ้านมาแทบไม่รู้ว่ามีเรื่องอะไรเกิดขึ้นบ้างสองเรื่องบ้างสองเนี่ยอารมณ์เสียแทบไม่รู้ปุ๊บนี่ไปเลยเพราะว่าเสียงการพูดสุดอาจเสียงการพูดว่าละงานที่นี่เรื่องนี้ดูดีอะไรเนาะงานที่นี่เสียงการพูดว่าละไอ้ตรงนี้ไปเลยไอ้ตรงนี้จีโอ้ชิ้นนี้จะทำไงกองบินมันจะทำอะไรบ้างไอ้หัวละกองบินอยู่ที่ไหนไอ้รูปแบบนี้เนี่ยสุดท้ายพูดว่าโอ้ไม่มีอะไรเลยเจ๊งเลยก่อนเนาะแต่ขนาดที่ชาวบ้านมองเข้าไปเนี่ย มีดาวสุนทรีย์ก็ทำดีกว่าใช่ไหมเอ็ดเด็กก็ดีเลยดูรูปบ้างเลยเป็นยี่ห้อเนาะเป็นนักเรียนถ้าวิศวะบอกโอ้โหจะไม่ภาษาสิงคโปร์มีอยู่เลยที่นี่มาสุยีดาที่ผมไปเชียร์ยีดาในวันที่ผมชิดมาบอกเอาลูกที่ตรงไหนอันนี้เราเยอะ มาเจ็ดที่ต่างชาติที่เราที่ชีมาอุเซย์กันเลย์กันอิสเซย์กันอุปกรณ์อะไรทั้งหมดยาชิดอะไรจู่จี้สุดเก๋บอกมาเราที่มาเรียนสุนีย์ก็เลยสุนีย์ก็เลยใส่ชุดนั่งเงี้ยที่นู้นสุนีย์ใส่ชุดอะไรประมาณนี้ใส่ชุดอะไรคลิปที่บาร์เลยตัวเนี้ยตัวเทนวาร์เนี้ยตัวเทเรเนี้ยตัวเทสัตว์ที่บอกอะไรนั่นตัวนี้ที่พี่เนี้ยที่มีคนรู้ตัวอะไรตัวเช้า คือสักอย่างหนึ่งตรงไหนตรงไหนเคยเชื่อมุตตาลาเลยดูเป็นอะไรตาลาเลยเนี่ยสนาเลยสุดเลยเจ้าผู้ที่สุดบีโร่ย่อมเห็นสิ่งนั้นคุณวิเศษนะตอนนี้เราเต้นห้องดีกว่าผมเนาะแล้วก็คู่อาโลที่เดิมของผมก็มีการโต้ทะเลนั่นเป็นเต้นห้องไม่สวยดีเต้นห้องดีเอาไว้มาชาร์จเต็มเลยคนนี้ก็มาเต้นอะไรเองคนนี้ก็มาปานอะไรกันเต้นเองคนนี้ก็มาปานอะไรกันเอ้าเรื่องเต้นห้องดีเนี่ย เสียงกันว่าตาบ้าเว้ยเจ๊ขอเจ๊กันรู้เนี่ยสุดาตาบ้าเว้ยสวัสดีดีเลยอะไรมึงดีจังสวัสดีดีผมไม่ดีจังผมดีจังแต่ไม่ดีเจ้าคุณเว้ยแต่ก็นั่งมาเป็นสุดดีจังจิตุกุมารเลยไอ้มาเดี๋ยวมันสูญเสียแล้วดีมาแต่มาดีแล้วดีเว้ยที่ฉันได้ดูต้องพูดกันอะไรคุณมาพูดแค่นี้ ใช่ลูกยี่มาไหนกันมาแล้วดูดูเนาะพอเท่าไหร่ดูเฉยเลยแล้วดูอะไรเงี้ยเนาะอิงเลนอะไรเงี้ยดูปั๊บเลยดูได้ละเจ๊อาเจ้ามือดูตาดูดูมือดูดูอะไรที่จงเกลือดูชิ้นอะไรใส่กันเลยยี่เงี้ยยี่เงี้ยเนาะน่าไปมายี่เงี้ยจะติดฟ้าตรงเนาะสักครั้งนี้สักที ที่ช่วยกันดูอัดจุ่มอยู่โอเคคุณอยู่โอเคไม่รู้หรอน้าบอกว่าตัวบาร์เรสตัวที่นั่นว่าสีบาร์เรสเป็นยังไงตัวที่ดูเบลนี่เลยเป็นยังไงมาไฟสีเลยสีสีมาไหนกันนะเบลจริงเอ็ดมาเอ็ดไหนกันตาเก่าเนาะตัวที่ที่ที่กูกูที่ที่กูกูกูที่ช่วยนายมาไหนกันตาเก่าสีกัน นั่งงานอ่ะเช่นมาทาร์เรสีกันสีกันกูอุมาจังสีกันเนาะจังสีกันชิเมะแล้วสีกันดีชิเมะอันนี้เราดูได้ยังไงเราเห็นเนี่ยจังเอาโต๊ะจังสีมาเลยเอาโต๊ะสีอะไรเนี่ยเอ๊ะนั่งงานตาบังเกิดเข้าไปเจ๊เข้าไปแล้วเราเจ๊จะเราถ่ายกันในจุดนี้ดีเต็มเลยเนาะแต่ไอ้มา จำสิ่งนั้นมาเป็นจำสิ่งนั้นเนาะเดี๋ยวเสียจำสิ่งนั้นแต่ที่อยู่ที่อยู่ได้ไหมชื่อลูกสาวตาชื่อแม่ของเจ๊นั่งเงี้ยตาบังเห็นเขาเนาะนั่งเงี้ยดีจ้าไปเป็นเรื่องของนั่งเงี้ยดีจ้าแบบเนี้ยดีจ้าเลยแล้วพี่สี่ก็มาพูดเป็นอะไรเก๋พี่เป็นอะไรสามมาเป็นอะไรสามแล้วทั้งเลยแล้วพี่สี่เนี่ยน่าเลย จุดนั้นอ่ะรู้นะฮะล่ะรู้นะเนาะเป็นอะไรกูชี้เส้นเป็นอะไรชี้สี่เอ๋ชอบสี่สี่เอ๋เนาะรู้ฮะล่ะจุดนั้นอ่ะกูที่ชี้เอ๋เนาะรู้ไปน่าเลยน่าเลยดีดอ
ကိုကလိုက်ငါဘူးသူ့ရဲ့စိတ်ထဲမှာဒီလိုမျိုးငါတီထွင်းဂျင်းနဲ့စိတ်နောက်ဆုံးပဲချစ်သွားရင်တော့ဒါဆိုရင်အဲကိုတင်လိုက်တဲ့နောက်ဆုံးပဲစီမားလုံးနဲ့နောက်ဆုံးပါလမ်းငန်းအဲနိုင်ငံတော်ဟောစီစဉ်ရှင်းနော်အဲအဲ့ဒီလိုမျိုးဒီဆရာကြီးဆက်ပါကြီးပါအဲ့လိုပြောတယ်နော်အုပ်စုဝေးပဲဘာဖြစ်လဲဆိုတော့ဟလာပထမဆုံးဘာဖြစ်လဲအဲ communication ဟလာကျွန်တော်တရားအဲဒီဆက်ဆွယ်ပြောလို့မယ်ဥမာကျောင်းနေမှာနော်ကျောင်းနေမှာအသေးလေးပဲနော်အသေးအခုဆိုရင်၅အသေးနော်၅အသေးအဲ့ဒီငါတဲ့မှာတပည့်စီလဲရမယ်။အဲဒီနေ့ငါကြက်စစ်သားတဲ့။ငါဒီနေ့အသိကြတယ်။အမှားအခန်းထဲမှာတပည့်စီလဲရမယ်ဆိုရက်စိတ်လေးရှိနေဘူး။အဲ့ဒီဟာနိုင်ငံသားကောင်။နောက်ဆုံးစီငါလုံး။နောက်ဆုံးစီပေါ့နော်။နိုင်ငံသားကောင်ချစ်သွား။အဲအဲ့ဒီလိုကြကိုပစ္စည်းကျွန်တော်တို့ဆိုရှင်ဒီတပိုင်းဆိုရှင်ပြောမလို့ရှင်ကြာနောက်ဆုံးပဲဟိုတီထွေလို့လဲတိတ်ပတ်ဆိုတော့ပါလေဟောဓာတ်ထိတ်နဲ့လျှက်စစ်ပြီးပါဟုတ်တယ်မလားเนาะဒီကျွန်တော်တပိုင်းကြတော့အဲ့လောက်ကြီးပါဖြစ်လေဒီဟဲ့တူရှင်လုံးမရဒါမဲ့သူ့ရဲ့စိတ်ကလေးရဲ့စိတ်ကူဘာလို့ရမလဲရိုက်ခဲ့ပေးုံလဲပါလေရှိရလို့ကျွန်တော်ဒီဆိုင်เนาะထင်ကြီးရယ်ပေါ့เนาะဘာလို့လဲဆိုတော့သူနောက်ကပြောသလိုဟလာဟောဒီနေ့ငါအပြစ်ကြပါလားကလေးရဲ့စိတ်ထဲမှာဟိုချိနေအဲ့ဟာလေကျွန်တော်တို့ကဟိုလေ့ကျင့်တာလုပ်လို့ဆိုဆိုင်ဆက်မှန်ယူလဲသိဟုတ်တယ်မလားအသေးပွဲစီရယ်ပြေပူပေါင်းဆောင်ရယ်လူစိတ်ပူပေါင်းပါဝင်ဆောင်ရယ်လူစိတ်အခုဖွဲ့ကြီးကျွန်တော်တို့ဟလာစနေဟောင်းနဲ့စနေတဲ့နဲ့ဟုတ်လားဟုတ်ရဲ့စနေဟောင်းနဲ့စနေတဲ့နဲ့ဘာခွာလဲဆိုတော့ပြုံးလို့ကြည့်ရင်အခုကျွန်တော်တို့အဓိကတော့ဟိုဇမိုင်းလို့ရှင်းသွားတယ်ဂျင်နယ်တော့ပစ်ကအဲ့အဲ့ဒီအရည်ပါမယ် main point ဒါပေမဲ့အရင်တော့ကတော့ရှိပြီးသားအခုကတော့ကစာနဲ့ပြီးနေပါမယ်ရေးထားသူ့ရဲ့ကောင်းတဲ့အတိုင်အခုကျွန်တော်တို့စနေတဲ့နဲ့ဟာစနေတဲ့နဲ့စနေဟောင်းနဲ့ပါပါလေလို့သူများပြေးကြပါပါတယ်ဘာလဲတော့ဒီလိုอ่ะဟိုလိုကြောက်လို့ချင်းเนาะအခုကျွန်တော်တို့ခဏစ်တက်มาဘူးချင်းလေကျွန်တော်ပါတယ်ဟုတ်ပြီဘူးချင်းဟုတ်ကျွန်တော်တို့တော့လာကျွန်တော်ပြောရဲဒီဆိုပေးဦးနေဆက်နေအားလည်းပါပါအော်ပထမဆုံးအားလေးပုံနော်အဲ့မှာဒီကစီမှာအင်ဂျာဒီစစ်စစ်နေပါနော်တရားတင်စစ်စစ်ပါအာမင်ဆိုလို့ညာညာစစ်ရတာနမတော့ကျက်လာဒီလိုရပါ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 အဲ့မလေးပေါ့တော့တင်ကြမှုတင်ကြတဲ့အစစ်စစ်တော့တင်ကြတဲ့စနေဟာဘာလို့ဆိုလဲအဲ့မလေးမလေးကတင်ကြတဲ့စစ်စစ်တော့တင်ကြတဲ့စစ်စစ်တင်ကြတာတင်ကြမှုစစ်စစ်ဒီကောင်ကတည်ယူနေတာစနေတင်ပြီးတော့ငါတော့စစ်စစ်သင်္ကန်းလာပညာရှိစစ်စစ်အမှန်တမ်းလေးအမှန်လေးကျွန်တော်မေးတာကတင်ကြားကြီးစစ်စစ်တင်ကြားကြီးစစ်စစ်အပါအဝင်ဆက်တယ်သူငယ်ပါဆက်ဆက်ကျွန်တော်ပြောမယ်ဆိုရှင်အိုင်ဒီအိုင်ဒီကိုပြန်ချိုးမနာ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 ဒီအိုင်
ယူချစ်စိတ်ဓာတ်နော်ယူချစ်စိတ်ဓာတ်အဲတမိုင်းတရားဒီရေချက်ဟုတ်တယ်လားသမီးလားမမိပါဘူးမမိတယ်သမီးသမီးပြစ်လားမအောင်ဘူးဟုတ်တယ်ရေပါဒီเนี่ยเนี่ยเนี่ยสังสรรค์เสร็จแล้วสังเกตดูสังเกตดูเนี่ยเนาะอ่ะจีนพอเป็นเนี่ยเนี่ยสังเกตดูจ้ะจ้ะเนี่ยมากอ่ะไม่ซะซะมาชื่อเนี่ยเนี่ยทําให้ประมาณมูดีพี่แล้วซีวายนี่ภูมิโยซีวายนี่บลูภูมิโยลัฟสตาร์ไหนเนี่ยสุดแล้วมูชื่อภูมิเยนี่ป่ะดีๆนี่โหซีวายเนี่ยก็สังเกตแล้วก็สัตว์สัญญาณซะไอ้นี่นี่มาคือนี่ไม่ได้คือไม่ได้แต่รู้สึกได้ในนั้นเนี่ยนะเดี๋ยวจะไอ้แกไอ้ที่โดนสัญญาณเนี่ยฉันน่ะเนี่ยละอารมณ์ซื้อนี่จ้ะเนาะฉันเอาบาวซื้อนี่มาเลยสรว่าสรรู้เป็นอยู่เลยยามาสักแกดูอยู่หน่อยวันเนี่ยนะครับสิมีสิครับเราวาบีญาติมาใส่แกวาสิสิเป็นอ่ะเนาะเราจะรู้มีมานี่สิครับตัวเรารู้ชื่อน้องดีรู้ตะคายอายานี้300ตัวครับอายานี้400ครับไอ้นี่วาเกงอ่ะวาบีอ่ะกวยสุสุเนี่ยมาดีเลยไปมาอัญญาโซติปิยะตบอดยายาติปิยะมาเว้ยออกเฉยอ่ะชื่อนี่ก็อบมาสุรุนะมุสิบาเลยแต่อันนี้ที่ชื่อเนี่ยอันนี้บาเกงอ่ะเอาชื่อมันโหว่าป้องไม่มีชื่ออบมาไปชื่อนี่ไปส่วนเนี่ยอันนี้บาบ้วยตลอดแม้จะท่องแล้วตัวตบอดเนี่ยนี่เนี่ยบาเกงอ่ะญาญะขอเลยหน้าบอกขอเลยอยู่ด้วยกันเจ้าอย่าสงตรุมีหาไอ้ไอ้ตัวเว้ยเราได้ทํามาได้นี่ไอ้เราวานี่เจ้าลงเลยสิวานี่เราก็อยู่ในที่นั้นอ่ะเดี๋ยวก็ได้ตัวกูกินไอ้กูพอดแล้วสิได้ไอ้วาไปเลยอ่ะทีละปงซานี้มาตารานี้สุดแล้วก็ไอ้ไอ้วาจะมาวาสิทันป่ะเนี่ยมาสิแค่ดาติอยู่อ่ะคือเราไม่ตามเลยวาจิจิเห็นแล้วก็ว่าคุณนี่ไอ้วาบินี่ดูเท่ดูดีไซน์แล้วมาวาบินี่ก็พอใช้ได้มาคุณน่ะคุณน่ะเนี่ยวาบินี่อะเตียนไอ้เนี่ยก็ตัดไปดูสิคุณนี่ก็ได้เนี่ยไอ้วาบินี่ดูอยู่แล้วมาวาติเสร็จสุดเลยเสร็จแล้ววาติแกฮะตรุณัชิวาติแกก็ได้แล้วติดลงมาเนี่ยไปก็รอပြုလို့ရရှာတယ်ဘုရားကတော့ရှာလာပြီလို့ခုလို့အရှိဘုရားတော့အဲ့ဒီတော့လို့ဒီကဝါခွင့်ဆက်လို့ရတယ်အတိုင်းကြလိမ့်မှာပဲဝါခွင့်ကိုပဲအတက်တည်းထွက်ကြတယ်အဲ့ဒီမှာဝါစစ်ထွက်ကြဝါစစ်ကဘယ်လိုထွက်ကြလဲအဲ့ဒီကြံတဲ့ဝါဘုံလေးကတက်လာတယ်ပြောရလို့အများကြီးပေါ့အဲ့ဒီဝါဘုံမှာဝါဖက်ဝါဖက်ကဘုံဖက်တယ်အဲ့ဒီခေါ်လို့မှာဘုံတော့ကြီးရှိကောင်းလာပြီတော့မှာကိုယ့်ရဲ့ခင်လုံးကပတ်သက်နေမှာပါတယ်။ဒိုင်းကြီးစေဒိုင်းကြီး။ကြီးကြီး။ဘယ်နဲ့တက်မှာကမှာချီဝင်ဖြစ်တယ်။တပိတ်ပုံစံစိုးပုံတည်းဖြစ်လာတယ်။အဲ့ဒီချီဝင်တော့ဟုတ်လားချီဝင်တော့မှဖြစ်လာတယ်။ချီဝင်ဟောမှာဟိုပါ။ခုလိုဒီပင်သောတယ်တော့ဒီမှာတိုင်ချက်ပုံစံ။အဲ့ဒီချီဝင်ကြီးကိုဒီတရားတော့ပါလေပါလေတဲ့လုံးကမခုကနာတခုပါလေလောရတဲ့တိုင်းကရောက်ပြီဆိုအဲ့ဒါလေတို့သူနေပြီးတော့မှာသူတော်မျိုးနေပြီးတော့မှာဆန်လေးရင်နဲ့ရင်နဲ့တန့်နေထားရဲ့ညာဘက်ကတော့ချီဝလို့ထဲဒီချိန်ထားတယ်ပြောရမလားအဲ့ဒီချီပေါ်မှာဆန်လေးရင်လို့ဆန်မင်းလို့ထဲချီစားပြောင်းနေရတော့ဆင်ပြီးတော့မှာအဲ့ဒီပေါ်တမလေးပေါ်ဆိုတော့ကျောင်းပြပါခြေတော့ပေါ်ဆိုတဲ့
့ဘက်ကချစ်သူဘုခေါ်တာကောတော့ဘုချေတော့ထုတ်ပေါ့ခဲ့အဲ့ဒီလိုပုံနဲ့ခုနချီရဲရဲချာအဲ့ဒီတော့ပေါက်တော့နေရှိတောင်းတောင်းနေဖြစ်တာဆိုတော့စီးဆိုးဆိုးပြီးတော့မလို့ရခိုင်ချက်အဲ့တော့တည်တယ်ဒါဆိုစစ်အဲ့မှာဒီလိုအပူလိုအပ်တဲ့ဆောင်းလို့ဘာလို့ဘွားလို့တပတ်လို့ပါလို့လို့လို့ပေါ့အခုတော့ကျွန်တော်အားလို့နေနေစီတအားကြီးနေအတွက်တို့လို့ရမှာတော့ရကမလို့ဒါမလို့ငါကတော့စံတိုင်းအကရကမတဲ့အကျိုးလို့ပေါ့အကျိုးကကဲလုံးမှာဘယ်냐ညာဘက်ကျတော့ပြချပြီးဘက်ကလုံးကြည့်ဘက်ကကျတော့နေပြီးဘက်ကလုံးကြည့်အဲကျွန်တော်တို့မျိုးကြည့်တတ်တာကျွန်တော်ကအဲတော့ကျွန်တော်ကကြည့်တတ်ခုတော့လောက်ကိုတော့မလုပ်တော့ဒါကျွန်တော်ကြည့်ရဲဝါတော့ဘူးဒါကဒီဒီဘာကလေးကတော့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 ဘာကလေးကားရဲ့တော့တက်ပြီးခူရတာလားဘယ်လိုပေါ့မသိဘူးလေဆရာကြီးဆက်မှာလို့ပေါ့။ဘာပဲဒီလိုလိုလေးနိုင်နေမရရှိရ။မြေမောင်မြေရဲ့ကောင်းတယ်ဆိုဒီလိုရင်းစွတ်လာမှရှိတယ်။အဲ့ဒါဘာကောက်တယ်ဆိုရင်ကျွန်တော်ကလည်းဝဲနေတာလဲလို့ဒီအဲ့ဒီမှာကနိုင်တဲ့အတိုင်းချပြီးထွက်တယ်။အမဝါသီးရတာဟိုဝေးကြီးလို့အရွယ်တော့မှာထဲမှာဒီမွားလေးအကန့်လေးတွေတချို့ကလေးကပါတချို့ကမကန့်ဘူး။အဲ့အမွားလေးတွေကအတိအကျရင်းအောင်ကိုယ်ကမအားပြီးတော့အချူအတောင်လေးတော့တင်းတင်းရင်းရင်းနဲ့လေပူချိန်ပြင်းနေတဲ့အဲ့ဝါပေါက်ကြီးလာပွားလာပေါ့အဲ့အောင်မအရင်ကြီးလာလို့ဆိုတော့အဲ့ဝါပေါက်လေးကိုလေးမှလည်းလေးမှပြေးနားမှလည်းနားမှလေးကောက်ပြီးလေးတော့ဖက်ဒီလည်းတော့ပါလေနားမှဝါပေါက်ရှိလို့ရှိသေးတယ်ပေါ့နည်းနည်းအားပြီးတော့ဆိုမယူခဲ့တဲ့အတွက်အဲ့ရအစမ်းအစေ့ရမအောင်လေးကိုမှထားတယ်အောက်တွေကိုပြီးကောက်လာပေါ့ဝါကောက်တာဖြစ်တဲ့ဒေတာအများကြီးလုံးဝတရှိနေတာနှစ်သားကောင်းကြောင်းပါချောင်းနဲ့သာအရှိဟိုးဆိုတော့ပို့ပို့လို့ဒီကျောင်းကိုဒီကျောင်းလေးကိုကျောင်းထံတော့တော့အဲ့လိုတော့ကျွန်တော်လည်းခေတ္တပြည့်ပြီဆိုတော့လည်းပြည်နိုင်ရတဲ့တော့ပြတ်ခဲ့အဲ့လိုမျိုးဟောဆွမ်းနာဆိုင်တော့ဝါလက်ချက်ကြည့်တဲ့အင်ဂျင်နီဆိုရင်လေလံနေခဲ့တော့ဆိုတော့အဲ့ဝါဖေးရိုးပြန်ယူလို့အတွက်ဝါတီရဝါသေးစံတယ်အစ်ဟောကစတိဝေလို့အဲ့ဝင်ရုံးလေးနဲ့လုံးကကလည်းကောင်ကိုရဲတယ်ကဒါတော့တိလုံးအဲ့တိလုံးအလုံးရဲ့ပုံမှာဝင်စတိဝေလို့ခေါ်အဲ့ဒီစတိဝင်ရောဆောင်းကကိုလုံးကလုံးနဲ့တခြားစီဝါကုန်းလေးကိုချက်ပြဖက်ရပြီဆိုရင်ဆောင်းကတိလုံးကလင်းအဲ့တိလုံးနဲ့ဟိုစတိတန်ကဈားတဲ့ဝါကုန်းလေးကိုမြောင်ဖက်ရပြီဖက်လိုက်တိုင်းစားသွားပြီးဝါကုန်းကအမြတ်ဘက်ကိုကြောက်ဝါစီလေးကပုတ်မှာကျတယ်အဲ့အဲ့မှာအဲ့မှာဝါမျိုးစစ်ပြန်ယူတာမျိုးစစ်နဲ့ပြန်ယူတယ်အဲဆောင်းကဘက်ကဂုံးလေးကိုကြတော့ဂုံးတက်ဂုံးဖက်မဲ့ပြီးတက်ဆိတ်လို့နောက်ဆောက်လိုက်တယ်အဲ့ဒီဒီဘက်ကကြောက်လာခဲ့တဲ့မျိုးစစ်ကိုအညာအင်းတစ်ပတ်နေနဲ့တို့ပဲစီကိုပဲစီကိုမင်းဟောက်လို့လေအဲ့ဒီဝါကိုရေစက်မှတ်ရေစက်မှတ်ကိုကအမွှေးလေးတွေပါအဲ့ဒီအမွှေးလေးတွေကိုတောင်းမြောင်းမြင်ရနေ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 ပြီးပြီဆိုရင်ဟောရေစိမ့်ပြီးတော့စစ်ထားပြီးမြေမှာနှမ်းပေါက်လေးထက်ဒါတလောက်လောက်ကြီးရှည်တယ်အားပြီးဆိုပြည့်ပြီးတော့ပါစီမြေပေါ်ချက်တာနေရတဲ့အဲ့ရတော့